ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဟာလို့အင်ဦးကြီးထားလို့တင်းပိုက်လို့နေရာယူလို့စီမံခန့်ခွဲလို့တဲ့တိုက်တွန်းပါပြီ။လူမြတ်ကြော့မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။ဒီမားရီ2024လူမြတ်ကျော်ရဲ့ညာကိမိုက်တင်ဆက်မှုမှာကြိုဆိုပါတယ်။ကျွန်တော်တို့ဝမ်းသာစရာကောင်းတဲ့တိုင်းသာအီယောင်ရဲ့တည်င်းတွေအားလုံးတရင်ရရမှာဖတ်ပြီးသားဖြစ်ပါမှာဟာရခိုင်တက်တော်အေးစစ်ဦးစီးကျောင်းရဲ့ရာသတန်ကျွန်တော်နှစ်ကင်းကပြောပြီးပြီနောက်ပြီးတော့ခါရအဲတင်းနေလေးလာမိပေါ့ထောက်တရင်မှုတမမှုတွေအပါအဝင်ပေါ့နော်120လောက်လက်နဲ့ချအညာခံနေရခိုင်အေးတက်တော်တာလီစော့ပါဗျာနောက်တစ်ခုက MNDAလောက်ကန်ဒေတာတစ်ခုလုံးမှာစကားစဥ်ရမှန်တယ်လုံးဝအကျုံးမဝင်ကြောက်ထုတ်ပြန်ကြည့်ရတယ်ဒါနိုင်ငံကြီးကတူတူချွတ်ချွတ်ပြောလိုက်တာစာသားအရဆိုရင်တော့ဘာညာတွေအဲ့ဒါတွေခဲလိုက်တယ်เนาะအဲ့တော့ရှင်းတယ်ကိုကျမကိုဖန်တီးခွင့်ကိုပိုင်ပြထန်းခွင့်ဒီအခြေအနေတွေကိုဟန်ချက်ညီအံဝင်ခွင့်ကြကာလဒေတာပုဂ္ဂိုလ်ပယောကစားစားအရာရာနဲ့ဟန်ချက်ကြီးမိမိရဲ့စုတ်ကင်နိုင်လိုက်တဲ့ရလက်ဟာလောက်ကင်ကကိုကက်ညီနောင်များမိမိကြမာမိဖန်နေခွင့်ကိုပိုင်ပြထန်းခွင့်ဒီလက်စုတ်လက်ကင်ရရှိသွားပါပြီတရားနယ်လေးလည်းထို့တူပါပဲရခိုင်ကတော့မကြခင်ရခိုင်တပြည်နယ်လုံးလွတ်လပ်ရေးနေ့ကြီးညာမလားပဲနော်အဲ့ဒီအချက်တွေကိုကြည်ရင်ကြည်ရင်ပြောရစကားလေးရှိလာတာကအမျိုးသားညီညွတ်ရေးအစိုးရတမန်တော်ပြောရေးဆိုခွင့်ရှိသူဦးကျော်စိုးရဲ့မန္တလေးပြည်ဦးတွင်နေပြီးတော့စနေညဗျူဟာများနဲ့ထိုးပေါက်စစ်ရှင်မယ်ဆိုတဲ့ DVB ကသတင်းလေးကိုကျွန်တော်ဖတ်ရင်အတွေးလေးတွေဝင်လာပါတယ်အဲ့တော့ဒီဗီဒီယိုဖိုင်ရဲ့ခေါင်းစဉ်ကိုထားတော့NUT ထလော်လို့ကျွန်တော်နာမည်တက်ချင်ပါတယ်အဲ့တော့၃နှစ်တာကာလမှာဒီဆောက်စူးစမ်းခဲ့ကြတဲ့ NUT အပါအဝင်တော်လှန်ရေးအင်အားစုအပေါင်းလောက်ကင်ဆောင်ရွက်မှုတော်လှန်ရေးလောက်ကင်ဆောင်ရွက်မှုတစ်ခုချင်းစီကိုလေးစားဦးညွတ်လျက်ပါကျွန်တော်ပြောတဲ့ဗီဒီယိုဖိုင်တိုင်းမှာပုံပေါ်ရတ်ခိုင်းမှုမရှိပါဘူးဘဝရယပေါ်စီယအကြံပေးမှုတွေဖြစ်စဉ်ဖြစ်ပြက်တွေရဝိမာန်ထောက်ပြမှုတွေတော့ကျွန်တော်တို့လုပ်မှာကြမှာဘူးဗျမလုပ်လို့မရဘူးလေအခုကျွန်တော်ကြည့်တယ်ပေါ့နော်သတင်းဌာနတော်တော်များများမှာတက်လာတဲ့သတင်းတွေအများကြီးပဲဗျအဲ့တော့တချို့သောသတင်းဌာနလေးတွေမှာတက်လာတာတွေ့ရတယ်များသောအားဖြင့်မတက်လာတဲ့သတင်းတွေအများကြီးရှိတယ်အဲ့တော့သတင်းဌာနများအနေနဲ့ကလည်းမှန်မှန်ကန်ကန်ဗတ်မလိုက်ပဲပေါ်ပြပြီးဖို့ကျွန်တော်တို့အရင်ဥစွာမြစ်တာရက်ခံပြတယ်တရကရပြောမယ်ဆိုရင်ပြည်ထောင်ဝန်ကြီးဌာနလုပ်တဲ့တင်နန်းတွေပါပေါ့နော် NUG ရဲ့ဘာလဲ NUG အောက်မှာဝင်အကျန်းဖတ်ဆိုတဲ့သတင်းမျိုးတွေဘယ်ဌာနမှာဘယ်သတင်းဌာနမှာကအရေးတကြီးဖော်ပြတာမျိုးကျွန်တော်တို့မတွေ့ရဘူး TM Media လို့ခေါ်တဲ့ကိုသိမ်းမြတ်ကရှာဖွေဖော်ပြမှလာတွေ့ရတယ်အဲ့တော့ပြောနေတာပေါ့နော်အဲသတင်းကိုဖော်ပြတဲ့နေရာမှာဗမ်လိုက်ပဲသရုပ်တာမနိုင်ကထိန်းချောင်းပေးပါဆိုတဲ့အကြောင်းလေးအရင်ဥစွာပြောပြတယ်။ဒါမဲ့ဒီနေ့တော့လူကြီးနဲလာပါတော့တော်လရင်အင်အားစုရဲဘော်တယောက်ရဲ့ချစ်ချုပ်ထူထောင်ထားတဲ့တောင်ရင်သတင်းလွာကလည်းသတင်းမှုတ်တက်လာသေးတယ်။ဒီကနေ့ Zoom meeting မှာကဝေးဝင်ကြီးဥယင်မွန်နဲ့လက်နက်တပ်စင်ရေးကိစ္စဆွေးနွေးကြရဲ့နေရာမှာငကိုပေးရတဲ့ဂရီကွက်ကိုမတီးပဲတော်ဝင်ယူမှုတော်ဝင်ခံမှုအားနဲ့တဲ့အတွက်တရင်စက်တရင်တော့စကိုင်းတိုင်းမှာတုတ်ထွက်ကြမယ်။ MOD အောက်ကနှုတ်ထွက်ပြီး PDF ဖြစ်နေကြမယ်ဆိုတော့
ောင်ရင်သူရင်းနာကတရင်တပုတ်ကျွန်တော်ဖိုက်လိုက်ရတယ်။တောင်ရင်သူရင်းနာဆိုတော့ရှင်းတဲ့အညာတကြောမှာအင်မတန်ကိုထိထိမိမိပိုင်ပိုင်နန်းနန်းရေးသားနိုင်တဲ့ဌာနဒါပေမဲ့ပတ်စံမရှိဘူးလေ။သူများတွေလိုခံခံနာနာအုံဘုံဘောလောမလုံနိုင်တဲ့ခါကျတော့ရှိတာလေရှိသူမဲ့သူတွေနဲ့ရက်တည်ရတော့လူကြည့်တော့နည်းတယ်။ဒါတရင်ကတော့ခိုင်ပါလေဗျ။စားတော့ကအဲ့တော့မင်းကညံ့ညံ့ဟိုင်းခင်တယ်။ DVB ကနေတက်လာတယ်။မန္တလေးပြည်ဦးလေးနေပြီးတော့များဖို့စနေကြ viewer မြောက်ထုံးစစ်စင်မှုများလုံနိုင်ရင်အစင်သစ်ပြင်ဆင်သားပြီးဖြစ်ကြောင်းအနုဒီကာဝဲဝင်ကြီးတမနာရုံးဝင်ကြီးလနာပြောရေးစုံခွင့်ရှိသူမှထုတ်ပြန်ပြောကြအာအနုဒီညိုးဒီနေ့ညနေဒီနေ့ညနေလွန်ခဲ့သောတနာရီနှစ်နာရီလောက်ကတက်လာတယ်ကာဝဲဝင်ကြီးသာဥယျာဉ်မှုနဲ့သခိုင်းတိုင်းတက်ရင်တက်ဖွဲ့များဇုံးမီတီတွင်လက်လက်တက်စီရေးကိစ္စအချင်းများပြီးတက်ရင်ဆက်တက်ရင်အောင်လုပ်ထွက်ပြီဟာဆိုတော့ဒီတဲ့နှစ်ပုတ်ကိုကျွန်တော်တို့သုံးသပ်ကြမှာဖြစ်ပါတယ်။ဒီဒီတဲ့နှစ်ပုတ်အပြင်ပေါ့နော်အခြားအခြားဖြစ်နေဆက်ဆက်အခြေအနေများကိုကျွန်တော်တို့သုံးသပ်ကြရရင်သုံးသပ်ချရရင်ထားတော့ NUG NUG ထားတော့တရင်ပေါင်း300ကျော်ရှိတယ်လူစီးရင်ဘယ်လောက်ရှိတယ်လူအင်အားဘယ်လောက်ရှိတယ်လက်လက်တက်စင်တာရဲ့အင်အားဘယ်လောက်ရှိတယ်ကာဝေးဘတ်ဂျက်ဘယ်လောက်သုံးလဲနောက်ပြီးတော့ကျွန်တော်တို့လက်ရှိ NUG ရဲ့ဒီစီးရင်ဆိုင်ရာဆောင်ရွက်ချက်တွေကြည့်ကြတဲ့အခါမှာတင်းကြတဲ့စည်ရင်ဆိုင်ရာမူဝါဒစည်ရင်ဆိုင်ရာ policy စည်ရင်ရီမန်းချက်တိတိကျကျမျိုးရေးဆွဲထားတာမျိုးကျွန်တော်တို့မတွေ့ရနော်အဲ့တော့ဆေးအနာရှင်အမြင့်ပြတ်ခြေမိုးရေးဆိုတဲ့ရေဘူးရဆန်တဲ့ခေါင်းစဉ်အောက်မှာအဆင်ပြေတိုက်မယ်ရတဲ့ချိန်တိုက်မယ်မရတဲ့ချိန်မတိုက်သေးဘူးကွာဆိုပြီးတော့အဲ့လိုရေဘူးရဆန်တဲ့ဟာမျိုးပဲတွေ့ရနော်အဲဒါမျိုးတွေ့ရတယ်လို့ပြောမှာဒီပစ္စကလုံးကိုကျွန်တော်မသုံးချင်ဘူးအဲ့တော့စည်ရည်ညီမှန်ချက်နော်စည်ရည်ယူရဲ့ချက်ဆိုတာလေးကိုမြင်တာအောင်ပြောရရင်စည်မာပြူဟာနီးပြူဟာမြင်တာအောင်ပြောရရင်ညောင်ပိုင်းညီအောင်သုံးဘွဲ30 20ကုန်စစ်စင်ကြီးစည်ရည်ညီမှန်ချက်မြင်အောင်ကြည့်လိုက်ပါမြင်အောင်ကြည့်လိုက်ပါဘယ်ဘက်တက်ကဘယ်ချမ်းကိုသိမ့်တယ်ဘက်တက်တွေကဘယ်ချမ်းမာ MNDA ကဘယ်ချမ်းတွေသိမ့်တယ်ကင်တွယ်ဆောင်ရွက်တိုက်ခိုက်သိမ့်ပိုက် TNL ကဘယ်မျိုးတွေနတ်ဆန်ဟိုမှာပြောနော်အဲသိမ့်ပိုက်အနံမတူပါညာဟုတ်အဲ့တော့ AA ကရခိုင်ဘက်ကိုစီးမယ်ဟောဟုတ်တယ်ဗောတတရစီးရင်ဒီဇိုင်းပေါ့မဟာဖြူဟာနီးဖြူဟာပုံစစ်ဒီဇိုင်းကိုသူတို့စင်ပြီးတော့မှထိုးစင်တွေတိုက်ခိုက်တဲ့နေရာမှာလဲစခန်းတွေကိုဘလိုဘလိုဘလိုပတ်သိမ့်သွားတော့ဗျာအဲရှည်လို့ပြောမှာစီရင်မှကြာပေဒီပေဒီပေဒီပေနေရပေရာတို့တိုက်ပြီးဘလို့ဖြတ်တော့ပိတ်ဆို့အဲတိုင်းလိုက်အချိန်ကအားရဘဏ္ဍလဘဏ္ဍလအတွင်းပေတိရောက်ပါအဲဒီလိုမျိုးစီရင်မှကြာရတိတိကျကျဆောင်ရွက်သွားတာမျိုးတွေ့ရပါတယ်ဆိုတော့ကျွန်တော်တို့သင်္ကန်းစာယူရမှာဗောတော်လိုင်းအတွက်အားဖြစ်စေမဲ့အချက်လက်တွေကိုသင်္ကန်းစာယူအတွေ့အကြုံတွေကိုကျွန်တော်တို့သင်ယူရမှာပဲလေတော့ဒါမျိုးတွေကို NUG ရဲ့ကာဝေးဝင်ကြီးဌာနလည်းအောက်မှာရှိတယ်။တရင်ပေါင်း300လို့ကြွေးကြော်ထားတဲ့တရင်တွေကလုံးဝကာဝေးဝင်ကြီးဌာနကဒါတွေကိုစနစ်တကျသုတေသနအွန်ပေပါရီလုပ်ပြီးတော့သင်ခန်းစာယူပြီးတော့လေ့ကျင့်သင်ကြားမှုတွေအချိန်တိုအတွင်းထုတ်ဖောက်ဝင်ရောက်နိုင်တဲ့မျိုးပြတိုက်ခိုက်ရေးအထူးတက်ပြီးဟမ်ဒါမျိုးတွေဆောက်ရွက်သင့်တယ်လို့ကျွန်တော်တို့ယူဆပါတယ်။အခုတော့ကျွန်တော်တို့ဘာဖြစ်နေလဲဆိုတော့ရေဘူးရဆန်တဲ့ခေါင်းစဉ်အောက်မှာပဲဘယ်အချိန်ဘာလို့ရမယ်ဆိုရယ်တိုင်းလိုင်းမရှိဘူးဘယ်အချိန်မှာဘယ်အဆင့်ကိုရောက်မယ်ဆိုရယ်မပင်ပေါ့မပင်မျိုးလည်းမရှိဘူးရှိခဲ့ရင်လေတိတိကျကျအကောင့်တွေပေါ်လားမပေါ်လားဆိုတာကိုဘသူ့အမှဘာမှမချပြနိုင်ဘူးတရိန်တော်များကလည်းအဲ့ဒီအချက်တွေကိုနှက်နှက်ချက်ချက်မေးမြန်းတာမျိုးမတွေ့ရဘူးကျွန်တော်တို့လို freelance ပေါ့ freelance လို့ခေါ်လောက်ရဲ့ဟိုဝေဖန်သုံးသက်သူတွေကပဲထွက်ပြောပြီးတော့အဲထွက်ပြောမှလူကသိရတယ်မျိုးတွေ့ရတယ်အဲ့တော့တစင်းနဆက်ကွန်မှာတော့ဟန်ချက်ညီမလိုက်ပါနိုင်တဲ့အခါကျွန်တော်တို့ဒီအခွင့်အရေးကောင်းတစ်ခုမိမိရအခွင့်အရေးကောင်းတစ်ခုကို NUG တော်လိုင်းရေးအစိုးရတရက်ကဆုံရှုံသွားတယ်လို့ညင်ရမြင်ရမလားဒါမှမဟုတ်အစင်သေးမဖြစ်သေးလို့ပဲလိုက်ပါဆောင်ရွက်မှုမရှိနိုင်တာလားဆိုတာကတော့ comment မှာရေးထားပေးခဲ့ပါအောင်ဒါတစ်ချက်နော်နောက်တစ်ချက်ကအဲကျွန်တော်တို့အမျိုးကြီးအစိုးရအနေနဲ့က
စီးရဲနိုင်ငံရေးနှစ်ခုတွဲပေါ်ဆောင်ရတဲ့နိုင်ငံတကာတာဝန်ရေးတွေလည်းရှိနေဆိုပြီးရှုတ်ချက်ခတ်နေတာမျိုးတွေကိုအများဆုံးဖြီထုတ်ရှင်းလင်းပြီးတော့အဓိကစစ်နိုင်တိုင်ရည်တည်တာပထမစစ်နိုင်တိုင်ရည်တည်တာဒုတိယစစ်နိုင်တိုင်ရည်တည်တာတတိယဆိုတဲ့အချက်ကိုထိုးတင်ရမှာဖြစ်ပါတယ်။ဒါကြည့်ရတဲ့ကမ်ပိန်းတွေဘတ်ဂျက်တွေအလူငွေတွေကနေပြီးတော့ကာဝေးဘတ်ဂျက်မြေကဲဆိုအဲကာဝေးဘတ်ဂျက်ဘယ်နှရာခိုင်နှုန်းသုံးဆွဲပြီးဒီနှစ်မှာပထမ2021မှာ2022မှာ2023မှာမြေကဲဆိုမြေကဲဆိုဆောင်ရွက်တည်ရတယ်။တရင်ပတယ်ရင်းမှာပါတရင်ကွာတရင်ဆယ်ရင်းရှိတယ်အဲတရင်ဆယ်ရင်းမှာသုံးရင်းကိုပထမဦးဆုံးလက်လက်ပြည့်စုံတက်ဆင်မယ်လေးရင်းမှာနောင်နေ့မှာတက်ဆင်မှာဒီလိုစနစ်တကျမပင်နေတဲ့ဆောင်ရွက်တာမျိုးရှိရင်တော့ရှိလိမ့်မယ်ပေါ့နော်ကျွန်တော်တို့မသိတာလားမထုတ်ပြန်တာလားကျွန်တော်တို့လည်းမဖတ်မိတာလားဒါပါ IDT ရတော့ကျွန်တော်ထားလိုက်ပါပေါ့နော်အဲ့တော့အခုအချိန်မှာဆိုရင်မဟာလာဟာပြည်သူ့စစ်မဟာဗျူဟာပြည်သူ့လုံခြုံရေးမဟာဗျူဟာခေါင်းစဉ်တက်ပြီးတော့ရတဲ့ရောင်ထဲမှာပေါ်တာဆွဲပြန်ပေးဆွဲအတင်းအဓမ္မစစ်သေးဝင်ခိုင်းနေတဲ့ကိစ္စကြီးဟာတိုင်းပြည်လုံးချိန်မီဟုတ်ကဲ့သို့ပပွက်ဆူနေတာကိုတွေ့ရပါတယ်။ဒါကိုတံပြန်နိုင်တဲ့ policy တရားကိုချပါလို့ကျွန်တော်ခဏပြောနေပါတယ်နော်ခဏပြောနေပါတယ်။ဘာကြောင့်လဲဆိုပြည်သူအကျိုးစီးပွားထိုက်ရိုက်ထိခိုက်ခြင်းပြည်သူရဲ့ကိုယ်ပိုင်လွတ်လပ်ခွင့်လူခွင့်ရေးပြည်သူလူရဲ့လွတ်လပ်စွာအသက်ရှင်ရည်တည်ပိုင်ခွင့်ဒါတွေကိုထိပါလာတဲ့အခါကျွန်တော်တို့ကစစ်ကိုစစ်ကြီးပဲတိုက်လို့မရဘူး policy ကို policy နဲ့တိုက်သတင်းကိုသတင်းနဲ့တိုက်နီလန်းပေါင်းစုံနဲ့တိုက်ခိုက်ကြတဲ့နေရာမှာဟိုမေအွန်လိုင်းပုံရိပ်တို့ပြည်သူတော်လန်စစ်လို့မတုံးပဲလေပြည်သူဆိုပြည်သူစစ်လို့မတုံးပဲပြည်သူလုံခြုံရေးတပ်ဖွဲ့များပြည်သူလုံခြုံရေးပြည်သူတော်လန်ရေးစစ်မဟာဗျူဟာဆိုတာမျိုးရေးဆွဲပြီးတော့ပြည်သူတရားလုံးပါဝင်ကြပါဆိုတာမျိုးအဆောင်မြတ်တင့်တာပေါ့ဗျာနော်လက်ရှိမှာလည်း RPF တွေတပ်ဖွဲ့ပေါ့ညာနဲ့တောင်းနေကြီးရှိနေတယ်MOD အောက်မှာလည်းရှိနေပါခါပါပါအပါပါလာဖာရီရလည်းရှိနေသေးတယ်။ဆိုတော့ဒီပြီမနိုင်ငံကြီးပြီမတော်လည်းကြီးကရင်ပြည်နယ်အပါဝင်ပေါ့နော်။ရှုပ်ထွေးလို့နေတယ်ပေါ့ဗျာ။ရှုပ်ထွေးလို့နေတယ်။အဲ့ဒါကိုကျွန်တော်တို့တစချင်းစီဖြည့်ရှင်းပြီးတော့ပြည်သူတော်လန်စစ်မဟာဗျူဟာအရာဒီကဲတော့အစ်စ်မှာဒီကဲတော့တတ်မှတ်ပြီးဒီတော့တတားဥယေဗနတ်ဥမှာသောတတားဥယေ200မှာတရင်တတ်မှတ်သည်ပြည်သူတော်လှန်စစ်မဟာဗျူဟာရစစ်တော်မှုပြည်တော်ဝင်ထက်ရောက်ခွင့်ပြု၍အတူတကွလက်တွဲတိုက်ပွဲဝင်ကြပြီဘုဘကပြည်သူကာဝေးတက်မှတော့ကတည်တတ်တော့အဲ့ပါကပါပလာပါဖားပြီခဏလေးဘေးကပ်ထားလိုက်ပါနော်ဒီချိန်မှာခမရတို့အုံချုပ်ရေးတွေပညာရေးတွေစီးပွားရေးတွေဘာမှလာမလုံးနဲ့မရဘူးတတော်လှန်ရေးကာလခမရလင်မြန်တဲ့ဘုံကျဲချပြီးမြို့ကိုပြာချပလိုက်နေတယ်ဗျာမျိုးရင်းကာကွယ်လုံခြုံရေးအစီအမံနေတာစောင့်ရွက်ပါကျန်တဲ့ဥစ္စာတွေကိုစောင့်ရွက်တဲ့နေရာမှာပညာရေးခဏလေးမရဘူးဒီချိန်မှာပညာရေးကြောင်းသွားတဲ့အကြောင်းဘုံချဲချထားပြင်ပါစီးပွားရေးကုန်းထဲမှာဈေးဆိုင်ဖွင့်ပြီးရောင်းတယ်အဲ့ဒီအမြောက်နဲ့ထုတ်ပြတာဆိုတော့ဟုတ်ပြီသူတို့ပြည်သူလူထုကသို့သူလုံနေတာလေးတွေကိုကျွန်တော်တို့ကအဲဒီသွားပြီးနောက်ဆက်ဖြက်စီးတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကကာကွယ်ဖို့ပြည်သူကာကွယ်ရေးအစီအမံမြို့တစ်မြို့ကိုကျွန်တော်တို့ကကောလင်းလို့ပါလို့ရပြီဆိုရင်ပြည်သူလူထုကိုအဒီစီးပွားရေးလေပတ်နိုင်အောင်ဆောက်ထမင်းစားလို့ရအောင်ဆောက်ရပေးရမယ်ဗျာရှင်းရှင်းလေးပြီးတော့ကျင်ဒီတကယ်လို့မှစစ်ကောင်စီတကဘုံလာကျဲလိုက်ရင်ဒီအချက်ဝေးအိုးအော်တန်တွေဆွဲပြီးတော့မိကဲ့သို့ပုံခိုသွားလာရဒါမို့ကာဝေးရေးအစီအမံတာနံပါတ်၁လောက်ဆောက်တင်ပါလေပြောရတာလည်းမဟုတ်ဘူးတိရတကာချာအဲ့တော့ကျွန်တော်တို့ကအပြုသဘောဆောင်ပြီးတော့အပြုသဘောဆောင်ရမ်းအပြုသဘောဖြစ်တာကျွန်တော်ပြောခြင်းဖြစ်ပါတယ်စစ်ဦးစီးကောင်စီဖွဲ့ပါလုံခဲ့တော့နှစ်နှစ်လောက်တည်းကကျွန်တော်ပြောတယ်စစ်ဦးစီးကောင်စီဖွဲ့ပြီးတော့ဒီတော့ပြည်နယ်နဲ့တိုင်းမှာရှိတဲ့တိုင်းသားအရာဝတွေပါဝင်တဲ့စစ်ဦးစီးကောင်စီဖွဲ့ပါပြောတာမောတာမောတာစစ်ဦးစီးကောင်စီမှာအလဲကြစစ်ဦးစီးချုပ်ပြစ် PDF တပ်တော်ကြီးကိုတစ်စီးတစ်လုံးနဲ့စုစည်း၍စစ်ရေးချုပ်စစ်ထောက်ချုပ်စဦးဒီဘွဲ့ဒါမျိုးတွေနဲ့ဆက်နေကြတော့ပါတရင်တက်ဖွဲ့တက်မတက်စုတက်စိတ်ပီဒီအက်ပီဒီကဝေးတက်ဖွဲ့ရဲ့ယူနီဖောင်းအလံဘတ်တစိတ်အဲဒါမျိုးပေါ့နော်ဒီလိုမျိုးလေးတွေတော့ပါတော့ပါတော့ပါဆိုတော့ကျွန်တော်တို့ကအလကားပြောနေတာပေါ့စဦးဒီကောင်စီမဖွဲ့လို့မရဘူးတူတူငါတမင်းတိုင်းပြည်ဟိုးဗျငါကိုလေးကကျွန်တော်တို့ဦးနေဝင်ခစ်ကလေးကပညာကိုတင့်တက်ခဲ့တဲ့အခါကျတော့ကျွန်တော်တို့ဗမာလူမျိုးက၃ယောက်ရှိနှစ်ဖွဲ့ခွဲတဲ့အကျင့်ရှိတဲ့အခါကျတော့
Alo pawai nai lo pawai ye pungan cha, ale da kong zong mu sene ne toa. Si udi joi a mei da le a di piti, ai ma pa gao mi nya gao mi lam shou le. Eh, na nu toa ma, ai si udi kong si ma le, ko lu ri lo ko to ma te ne wo ya. No, di tai na iya wo kong zong ni, te ke wo, si yin nai ngai yin na le ne po ku ri. Su pwe mi lo, si udi kong si wo, na ngai long sa ya, si udi kong si pwe, si udi kong si ye. ตัวตุ่นนี่จะเป็นนางงามสาวสิอุ้ยจิจบีดูกับวัยต่ำวัยสิอุ้ยจิจบขั้นอันนี้อ่ะอันนี้สิอุ้ยนี่น้องแต่ตอนแรกไล่ป่านายเด็กสิมันนี่ผิวหาวีช่างมันผิดไปสิโอซีสุเรอเมย์นาคามุกิซาจิโนเปียวเมียอเมย์นาคามุกิซาล่ะแต่ตอนขณะนั้นเปียวเลยขณะนั้นได้ตอนนี้กาล่าสุดตอนนี้ท่าได้ด่ามาพิมพ์มันนี่เสด็จเวียนยามเมย์สุเร อ่ะไม่เนี่ยอุปดีจะตายกันหอบุรีมาเราตอนหลังจะรู้ท่าได้ด่าฮะเสด็จได้ไม่หูจะมุสเลกันจ้ะรู้อันนี้ไม่สุเรียพอมาเย็นเอ็มมาไม่ใจใหญ่ชูชีไอ้รู้ไม่น่าแข็งยามเองสุเรศไอ้เนี่ยไม่กูน่าแข็งเช่นละออกซิโอเต็งเต็งจุดจุดเปลี่ยวทองยามอ่ะมาดูเนาะไอ้รู้ท่ารู้อันนี้จีอันนี้จีท่ารู้ อาชาโนเตด้าเรามาโคจะมาโคพันดีไปกูเนี่ยโคไปจากทางกูเนี่ยอันนั้นก็ลุลุ่ยมียาดูเดียจ้าบีจันนรุอาจจะคงอยู่ยาดูอันนู้นจีตอนนี้สวยอะไรก็เวียนวุ้ยทนายสีมันสองเย็บผู้พิพิบบอลาโดยาละก้าวหนีแต่งจูเปียวแต่งจีตอนนั้นยิ่งกิจสารอยู่เลย อายะวันตาคงอยู่ซัวจังหวะเจ้าจ้าเจ็บไปเนาะแต่เช้าก็ตำราตำราเย่ยงจ้าเจ็บลูกจังหวะจ้าเจ็บมาเลยไอ้แกนู่ไล่นาจ้าวายเนี่ยไต่ตัวมาดิไต่ตัวมาดิโมตำราดิใจตำราไปไปว่าบาตำราไปว่าตำราดิยงจ้าเจ็บไปยามาเจ็บไปเนาะแล้วตำราเอ็กบินเนี่ยมาทับบอลอะไรส่งเช็ดเจ็ดอยู่กับบินเนี่ยเนี่ยตำรา นี่ดูดอกสามวันดูดอกสุยาปัญญาวุ้งจีจกวุ้งจีจกถ้าเราตำราเราอ่ะพี่เดชวุ้งจีจกวุ้งจีจกวุ้งจีจกว่าอยู่จ้าจ้าดีกว่ามาพี่ไม่ได้ไล่นาอากงเดชพอละมาพอบูละวุ้งจีเดียวสิงห์กันนัดแต่งให้นาดีไว้ล็อกมาลีที่นั่นอเมียอายุเบาเนาะแต่เนี่ยก็อันนี้สุยาเลยเล็บเนี่ยมวยจีฮะเนาะปีดูยามบ่มวยปีดูส่วนลุงมวยเนี่ย ยัดดีนี่นี่ยาละแต่ยังต้องรอมยาเม็ดเท่านั้นเลยชาโดตีดันเข้าบ้านกูดีเลยสิ่งสิ่งนั้นเอาเนาะไอ้รู้แต่ยังน่าจะรีบดูสิดูยังดูแลเนี่ยสมุนไพรปูโกงดีกว่าเนี่ยดูกันเลยบริจาคทบีโร่ไม่ใช่สิ่งละเช็ดเช็ดกูยินดีเอาดูแต่พ่อมาอุบยาอุบยาจะเอาลงจมีสมุนไพรพี่นี่เลยข้าจะรู้เป็นสมุนไพรแบบไหน ไอ้ตีนี่ตาตาเทียนชาเลยจันละจีตะคู่อันนู้จีก็ไล่ยงตะคู่สันตามุโลบีฮีโร่เจ้าชิมาเลยคนอารมณ์ก็กาวเอี้ยวุ่นยิ่งทำหน้าวุ่นจีอุ่ยมุ่งเนี่ยเห็นมาเป็นแข่งกันแต่ยินเลยสักอาเมียอะไรกิสารุตัดทิ้งอยู่ก็รู้มาจ้าบีอาสีเนี่ยบีอาเมียบีก็เย็บบอลเย็บบอลอีกอะไร จะชกกีฬาหรือมาบ่เนาะน่าเลยที่แข่งปีว่าอันยูจีนี่เนี่ยก็เลยแต่งลุ้นเสียซีซั่นสองเดือนบุรีลูกไก่เนี่ยจะอะไรข้าจะรู้อันนี้เจ็ดวีชินะมาเลยเนาะกาวเอวุ่นยิ่งทำหน้าบักอะไรกูเบียวบีด้าสักฮะตาวินยูมูตาวินขามูเนี่ยตีดีจีจีลูกจ้าบ่เบียจันนรุจันนรุมีอะไรเบียวดูปีมาตอนนี้ปูชักกูมีเงี้ยเพ่งเต้นไหนกูรู้มาเลย ปีมาตอนนี้ปูจะก็ตอนนี้ยิ้มยันดีกูยิ้มยันเท่ดีมีโรยิ้มยันปีมาตอนนี้ปูจะกูสมมติเที่ยวไหนกูยิ้มยันสูงดูอะไรเนี่ยไหนเงี้ยเอาสีเอาตอนไหนเอาจังหวะแล้วเอาไปเอาอะไรเอาหูจังหวะเชื่อเปล่าตอนนี้กูเลยเชื่อดูจังหวะอันนี้ที่ตอนนี้สุยาดีกูเลยเชื่อเปล่า มาเชื่อมาหรอไม่เอาอะไรกูท้าเส้นนี่มาบอกเปล่าไม่เอาอะไรเปล่าไม่เอาอะไรกูเปล่ากูจะน้องเปล่าเปล่ามาบอกเปล่าจันนรุก้าเชื่อมึงเนี่ยไม่สวยกูไปเปล่าตีไปเปล่าเนาะไอ้รู้
ကိုယ့်ရဲ့တော်လိုင်းကြီးမိတ်ဆွေတော်လိုင်းကြီးတော်လိုင်းတော့အစိုးရအန်ယူဂျီကပြင်ဆင်တင်တာတွေပြောင်းလဲတင်တာတွေပြုပြင်ပြောင်းလဲပြင်ဆင်ပြီးထလို့အန်ယူဂျီထလို့ပြောရင်တရင်ကောင်းကြီးကြားပေးရစီအန်